ကိုယ်ရီဆိုရင်ဘာလဲ OY ပေါ့နော် OY ဆိုတဲ့ခါကျတော့ပယ်ခြင်းကြပါတော့ဥပယ်ဖြစ်ခြင်းကြပါတော့အဲ့လိုခါမျိုးမှာဟိုကိုတံမိုးတိတဲ့လူကကျတော့ကိုတံမိုးထားပြီးနေရပေးတယ်ကိုတံမိုးမတိတဲ့လူကျတော့အာဒီဖိုင်း O နေပါကြီးသူ့သူ့နောက်တက်လေးတွေကနေရပေးလိုက်လို့ရှိရင်ပို့ပြီးတော့ဟိုဟာဖြစ်သွားမလားဆိုတဲ့ပုံစံမျိုးပေါ့လေအာအဲ့လိုမျိုးဆွဲတဲ့ခါကျတော့အဲ့လိုမျိုးတွေဂျုံသွားတဲ့ခါကျတော့ဟိုဘယ်လိုပဲဖြစ်ဖြစ်ကိုကိုကိုမော်တီပေးတာပါကျွန်မဘာလို့မမဝဘူးကိုကိုကိုမော်တီပေးတာပါငစင်ရိုင်းလိုပဲဆွတ်တော့ငါပြီးသိမယ်လို့ကျွန်မလည်းငစင်ရိုင်းချက်တယ်လေစိတ်ခွန်အားပါစိတ်ခွန်အားလူတိုင်းလူတိုင်းကတော့တစ်ချိန်ချိန်မှာဟိုခက်ခဲကြုံမဲ့ပြီးရင်ဟိုပေါ့ရင်ဆိုင်ရတဲ့ပြဿနာလေးရှိတာပေါ့လေရင်ဆိုင်ရတဲ့ပြဿနာလေးရှိတယ်ဟိုဘယ်လိုပဲဖြစ်ဖြစ်ဟိုပေါ့ကိုရီဆိုရင်ဗာ OY ပေါ့နော် OY ဆိုတဲ့ခါကျတော့ပယ်ခြင်းကြပါတော့ open ဖြစ်ခြင်းကြပါနော်အဲ့လိုခါမျိုးမှာဟိုကိုတံမိုးတိတဲ့လူကကြတော့ကိုတံမိုးထားပြီးနေရပေးတယ်ကိုတံမိုးမတိတဲ့လူကြတော့အာဒီဖိုင် O နေပါကြီးသူ့သူ့နောက်တက်လေးတွေကနေရပေးလိုက်လို့ရှိရင်ပို့ပြီးတော့ဟိုဟာဖြစ်သွားမလားဆိုတဲ့ပုံစံမျိုးပေါ့လေအာအဲ့လိုမျိုးဆွဲတဲ့ခါကျတော့အဲ့လိုမျိုးတွေဂျုံသွားတဲ့ခါကျတော့ဟိုဘယ်လိုပဲဖြစ်ဖြစ်ကိုကိုကိုမော်တီပေးတာပါကျွန်မဘာလို့မမဝဘူးကိုကိုကိုမော်တီပေးတာပါငစင်ရိုင်းလိုပဲဆွတ်တော့ငါပြီးသိမယ်လို့ကျွန်မလည်းငစင်ရိုင်းချက်တယ်လေမကြီးမဲ့လေးနဲ့ချက်ပြီးတော့မဆလာလေးအုတ်ပြီးစားခြင်းတယ်လေလက်ချင်မှာတိုက်ခိုက်ခံရတာရှိသေးလားပေါ့ရှိတာပေါ့တာရဲ့ဟိုမိုင်းကအင်္ဂါသမီးဖြစ်တယ်ပြီးတော့ရှစ်ခနန်းသမားဖြစ်တယ်မွေးကလေးကနေအတိုက်ခိုက်ကနေယနေ့ထက်တည်းပေါ့ဒါနေနံနဲ့ဟိုကိုယ့်ရဲ့ကိန်းကနန်းနဲ့ဆိုင်တာပေါ့ဘေးရင်မီးတိုင်းလဲအတိုက်ခံရမ်းများတဲ့စာတာရှင်ပေါ့တဲ့မလားပြီးရင်နင်းနံပေါ့အဲ့လိုမျိုးဖြစ်တယ်အဲ့တကယ်လဲကို့ဘွားမှာအဲ့လိုအတိုက်ခံအတိုက်ခံနေလုံရင်လုံရင်နေမှာနေရာတစ်ခုနေရာတစ်ခုအဖြစ်ဖြစ်ချင်းတက်လာရတယ်လို့ဆိုတော့အတိုက်ခံရမှာအဲ့တော့မထူဆန်းတော့ပါဘူးငငယ်တော့ကကြတော့ဟိုဒီလိုမျိုးပေါ့သူတို့ငါ့လက်မခံဘူးနေရာမပြေဘူးအဲ့ဒါဆိုရင်ကသူတို့လက်ခံလာတဲ့အချိန်တည်းရအောင်အနေထားရအောင်ငါစူးစမ်းပြမယ်ဆိုတော့မခံချင်စိတ်ပေါ့ငငယ်တော့ကမခံချင်စိတ်ပေါ့အခုကြတော့ဘယ်လိုခေါ်မလဲသူတို့ကသူတို့တိုက်ခိုက်ရင်တိုက်ခိုက်ပြောချင်တာပြောလို့ချင်တာလို့ဟိုခစ်ဆန်းဝဲတစ်ချက်ပုံသုံးချက်ခုံတယ်ဆိုတော့သူတို့မသိဘူးလေနော်သူတို့တစ်ချက်လောက်ပဲပုတ်လိုက်တာကျွန်မသုံးချက်လောက်ခုံနေမိမှာဆိုတော့အဲ့မှာကို့အဆွမ်းမဲ့ကိုပြပါတော့နော်ဘာရဟိုအလွယ်တကူလက်မလျှော့တတ်ဘူးဘာလို့ဆိုတော့ဟိုဘယ်လိုပြောမလဲမိုင်းတို့ကလုံးဝ0ကစလာကွာလုံးဝ0ကစလာကိုချစ်တဲ့ဘကိုရက်တရားတယ်ကိုပိုင်ဆိုင်မှုအတွက်ကိုစူးစမ်းရတယ်ကိုနေရာရဖို့နာမည်ရဖို့ပြီးတော့ကိုစက်တယ်ဖြစ်ဖို့ပေါ့ကိုအခြေတခြားဖြစ်ဖို့ကိုဘကိုစူးစမ်းလာ supporting လုံးဝမရှိပဲနဲ့ကိုလမ်းကိုရှောက်ကိုလမ်းကိုဖောက်ပြီးကိုဘကိုလမ်းကိုရှောက်ရတယ်လို့ဆိုတော့ဟိုတချို့သောအရာတွေကကိုကိုအဲ့လိုမျိုးဟိုရိမ့်ငိုင်သွားအောင်တိုက်ခိုက်ပေးမယ်လေအဲ့အရာတွေကမိုင်းတို့ဟိုတာမန်ပေါ့နော် supporting လုပ်ပြီးတော့အောင်မြင်လာတဲ့လူနဲ့ကိုယ့်ဘက်ကိုစူးစမ်းအောင်မြင်လာတဲ့လူနဲ့ကြတော့ဟိုကွာတယ်လေဟိုပေါ့ resistant ညံကွာပေါ့မိုင်းတို့ကြတော့ဟို resistant ကောင်းကောင်းနဲ့ never mind ဆိုပြီးတော့ကိုလိုချင်တဲ့ဝေးကိုကိုရအောင်ကိုလိုချင်တဲ့ပန်းတိုင်းကိုရအောင်ရှောက်ဟိုလောကသားချင်းနဲ့ပဲတိုက်ခိုက်ရပုံများတာဘလို့လဲတော့လည်းမသိဘူးလေဟိုတိုက်ခိုက်တာတော့လည်းဘသူဘသူတွေတိုက်ခိုက်လဲကိုလည်းမသိဘူးပေါ့နော်အဲဘာကြောင့်လဲဆိုတော့မကြီးကဟိုပန်ဝန်းကျင်ကိုတိတ်ခရီးမဆိုင်တော့မိုက်ကိုလောက်ကိုအာယုံဆိုင်ပြက်ခါကြတခါခါကျရင်ပန်ဝန်းကျင်နဲ့မိုင်းနဲ့တားဆတာမဖြစ်တာဖြစ်တတ်တယ်ဘာကြောင့်ဆိုတော့မကြီးကအာယုံတစ်ခု focus တစ်ခုကိုပဲထားပြီးအလုပ်လုပ်တယ်အဲ့ခါကျလို့ရှိရင်ပန်ဝန်းကျင်ကသူတို့ခြေနေတယ်လို့ဟိုတက်မလားဟိုအဖွားရမန်တက်နေတယ်လို့ပါတို့အဲ့လိုမျိုးပေါ့နော်ဟိုထင်ကြတကယ်တော့မိုက်ပါမဟုတ်ပါမိုက်ကိုလို့ပဲကိုအာယုံစိုက်တယ်ဒါပေမဲ့မိုက်လူတိုင်းကိုချစ်တတ်တယ်ခင်တတ်တယ်စင်နာတနာတတ်တယ်ပေးခန့်ကူညီတတ်တယ်ဒါမိုက်ရဲ့ပင်ကိုစိုက်ပါနော်